ဆိုဒီလိုအခြေအနေမျိုးမှာတော့ကျွန်တော်တို့ကရန်ကုန်အတွက်ကတော့ပြင်ဆင်ဖို့အကောင်းဆုံးအချိန်ပါပဲဆိုဒါဟိုမှကျွန်တော်တို့ကလစ်လျူရှိပြီးတော့ဟိုပါပေါ့လေမပြင်ဆင်နိုင်ခဲ့ဘူးဆိုရင်တော့ဒါကတော့ကျွန်တော်တို့ရဲ့ကံကြမ္မာပဲလေကျွန်တော်တို့ဒီလောက်တော့အတိနေရလားလို့ပဲပြောရမှာဒီလောက် warning ပေးထားတာလေဟောဒီမှာဖုန်းလုံးရှိုံနဲ့ဘာပဲလို့အလွယ်လေးမှာယူနိုင်မဲ့ Mercury.shopping app Mercury မှာဘာပဲလို့ရနိုင်ပြီနော်ဒီဖုန်းနဲ့အကောင်းဆုံး shopping mall Mercury your shopping partnerကျွန်တော်တို့အဲ့ဒါမျိုးငလျင်ကြီးလှုပ်ပြီးသွားတဲ့အချိန်မှာ after shock အဲ့ဒါမျိုးနောက်ဆက်တွဲတွေကအများနဲ့လှုပ်လေးရှိတယ်ဆိုတော့အဲ့ဒါလေးတွေနဲ့ຫນွယ်ပြီးတော့လေကျွန်တော်တို့ဒီအောက်ဘက်ပိုင်းမှာလေဘကိုတို့ဘာတို့မှာလေကျွန်တော်တို့ပို့ပြီးတော့ seismicity ကတော့နည်းနည်းလှုပ်တာလေးတွေပိုစိတ်လာတာကိုတွေ့တယ်ဆိုတော့ဒါကလေနောက်ဆက်တွဲကြောင်းလားဒီလှုပ်လိုက်တဲ့ဟာကြီးရဲ့ pressure ကများလာလို့လှုပ်လိုက်တာလားဟာလေကျွန်တော်တို့ကောင်းကောင်းတိတ်ပြီးတော့မတည်သေးဘူးဒါပေမဲ့လေကျွန်တော်တို့ပဲခူးငလျင်ကတော့ကျွန်တော်တို့ရန်ကုန်အတွက်ကတော့ဟိုပါလေအရေးကြီးပါတယ်ဆိုတော့ကျွန်တော်တို့ရဲ့ဟိုပါလေငလျင်ကော်မတီကိုနိုင်ကိုကစပြီးတော့ဒီဆရာကြီးတွေကဟိုစလိုက်တယ်စပြီးတော့ set up လုပ်လိုက်ကြတဲ့ရည်ရွယ်ချက်ကပဲခူးငလျင်ဆိုတော့အဲ့ဒါမျိုးပဲခူးငလျင်လိုမျိုးပြန်လှုပ်လာလို့ရှိရင်ရန်ကုန်အတွက်ပြင်ဆင်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့ဒီလိုမျိုးလေးကော်မတီလေးစပြီးတော့လှုပ်ဖြစ်တာပါဆိုတော့အခုဆိုလို့ရှိရင်လည်းပဲခူးကမလှုပ်ပဲနဲ့မန်လေးကလှုပ်လိုက်ဆိုတော့အဲ့ဒါမျိုးဆိုတော့ဒီပဲခူးကမလှုပ်သေးတဲ့အတွက်လည်းအရင်တော့ရှိထားတဲ့စိုးရင်စိတ်တဲ့တော့ဒီလိုကောင်းတယ်ကျွန်တော်တို့အနေနဲ့ဆိုတော့နည်းနည်းပို့ပြီးတော့မြင့်လာနော်ဆိုတော့ပို့ပြီးတော့တတိတာပို့တော့ကောင်းတဲ့အချိန်လို့မြင်ပါတယ်အချိန်လေးဟိုဟာဖြစ်နေအောင်နော်သူရာပြည့်လောက်မှလာလေးရှိတာပြီးတော့လေတစ်ချက်ကလည်းကျွန်တော်ကဘာအားတာလဲဆိုတော့အခုဆိုရင်အဲ့ဒါမျိုးပဲခူးစကိုင်းပြည့်ပြည့်မှာလှုပ်တဲ့ငလျင်တွေကဘလို့လှုပ်လဲဘလောက်ပြင်းလဲဆိုတာအခုကကျွန်တော်တို့ကသိလိုက်ပြီလေအရင်တော့ဆိုရင်ကျွန်တော်တို့ကသိမနေသေးဘူးကျွန်တော်တို့ရဲ့အဆောက်အဦတွေအသစ်တွေစောက်ထားတာရှိတယ်ဘာတွေရှိတယ်ဒါပေမဲ့လည်းဘယ်လောက်ထိခိုက်သွားနိုင်လဲဆိုတာကျွန်တော်တို့မသိဘူးအခုဆိုရင်မန်လေးငလျင်လှုပ်လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ကသိလိုက်ပြီစမ်းသက်ပြီးသားဖြစ်သွားပြီဆိုတော့ဒါက tested ပဲဆိုတော့အဲ့ဒါနောက်ပြီးတော့ proven လေဒီဘယ်အဆောက်အဦကခံနိုင်တယ်ဘယ်အဆောက်အဦကမခံနိုင်ဘူးသိပြီဆိုတော့ဒီလောက်7ဒါကဒီလောက်ကောင်းတဲ့အခြေအနေမျိုးကျွန်တော်တို့ experiment မျိုးမရှိဘူးလေဆိုတော့ဒီလိုအခြေအနေမျိုးမှာတော့ကျွန်တော်တို့ကရန်ကုန်အတွက်ကတော့ပြင်ဆင်ဖို့အကောင်းဆုံးအချိန်ပါပဲဆိုတော့ဒါဟိုမှကျွန်တော်တို့ကလစ်လျူရှိပြီးတော့ဟိုပါပေါ့လေမပြင်ဆင်နိုင်ခဲ့ဘူးဆိုရင်တော့ဒါကတော့ကျွန်တော်တို့ရဲ့ကံကြမ္မာပဲလေကျွန်တော်တို့ဒီလောက်တော့အတိနေရလားလို့ပဲပြောရမှာကျွန်တော်အရေးကြီးတဲ့အဆောက်အဦတွေရှိရဗျာမိသားလိုမျိုးရဲစခန်းလိုမျိုးအကျောင်းတွေလိုမျိုး shopping center တွေလိုမျိုးပြန်စစ်ရမှာဈေးတွေလိုမျိုးအဲ့ဒါလေးဆိုလို့ရှိရင်နော် public အဆောက်အဦတွေဟိုလူတအားများတဲ့ဒီစိတ်တွေနောက်ပူရာယုံတွေအဲ့ဒါတွေဆိုလို့ရှိရင်ပြန်ပြီးတော့စစ်တဲ့နော်